진짜내알린역대내가마이아미바래밍레레토노스와레미청뿌에로메진짜가을겨우셔레레우리아好的今天加入的等于增加了增加不呢 new version 表那之前教你丢不掉你了吧好ဒီချင်းလေးကရှေ့ရလဲပေါ့နော်မိုင်းစနာရူငင်းဆိုရှင်ဒီဖလာရောကလည်းအရင်ကောင်းထားတယ်ပေါ့နော်အဲ့တော့ညီမတို့ကြီးပြန်ပြီးတော့လုပ်ရတဲ့ခါကျတော့ pressure တော့များတာပေါ့ဒါပေမဲ့တေချာလေးအကုန်လုံးအကောင်းလေး quality တစ်ခုဖြစ်အောင်လုပ်ထားပါလေရုံးဆိုလို့ရှင်ကြောက်နေရပေါ့နော်တချင်းထုတ်ခံနေရတော့ကြောက်နေတော့ကြောက်ပြီးခဖို့နေခဏခဏဆက်နေအောင်ဘယ်လိုလဲတချင်းထုတ်တော့ထုတ်တော့ဒါပေမဲ့ကိုကအဲ့ချိန်မှာ key ထပ်သွားလိုက်တာဆိုတော့ key တယောက်တည်းတက်သွားတယ်တက်သွားခဲ့တယ်တော်တော်မှနည်းနည်းလေးအဲ့လိုပေါ့နော်တော်ထွက်ခန့်နီးကိုလည်းလို့နည်းနည်းဂေရလေးတွေကလည်းအဲ့လိုမျိုးအချိန်မီပြီးတာပဲပြီးတာလေးပေါ့နော်အဲ့လိုလေးနဲ့အဲ့လိုလေးတော့ဖြစ်သွားတာပဲနေတော့ဘာလို့ကြိုက်ပါ့မလဲကြောက်နေရဟောဘာလို့ကြောက်နေလဲဟောညီမကြတော့ဒီတချင်းကတော့မလောက်တာလဲနည်းနည်းပြန်ကြွားပြီဒါပေမဲ့အရှိန်မှာတရင်ကျညာလေးတရင်မထွက်ခင်ချင်းနေလို့တပုတ်ကထွက်ခဲ့ဦးတယ်ပေါ့နော်ဆိုတော့အဲထွက်ခဲ့ပြီမဲ့လဲတချင်းအစ်စ်တွေတင်နေကိုကနည်းနည်းကြောက်နေအဲ့လိုပုံစံဖြစ်ပြီးတော့ဒီဟာတချင်းဟောင်းလေးဖြစ်တယ်ဆိုတော့ကိုရီးယားလေးဘာရှင်းအစ်စ်နဲ့ပြန်ပြီးတော့ပြောင်းထားတာဆိုတော့ပေါ့နော်ဟောဒါအဆင်ပြေပါမလားမသိဘူးဒါပရိသတ်တွေကိုရီးယားဘယ်လိုမျိုး feedback ပေးမလဲပေါ့နော်အဲ့ဒါတွေလေးတွေးပြီးတော့ကြောက်နေရပါဟောငါပြင်းကျွင်းရက်ကွက်ထဲမှာမိဘန်းတွေနဲ့ဆော်နေဆော်နေအာညဆုံးအထူးပဲဟုတ်တယ်ညအထူးထက်ပြီးတော့နောက်တစ်ခုထပ်လုပ်ကြမယ်ပေါ့နော်ထပ်လုပ်ကြမယ်ဆိုတော့ဟုတ်ပြီဒါပေမဲ့တရင်ကျွလည်းနီးနေတယ်ဆိုတော့ငါရာဒီစာလေးပေါ့နော်တရင်ကျွလေးဆိုတော့ဒီတချင်းလေးလုပ်ကြမယ်ဆိုပြီးရွေးလဲရွေးချယ်တော့တရင်ကျွတချင်းနေရာလည်းအများကြီးဒါပေမဲ့ကိုရီးနဲ့လိုက်ခတ်တဲ့တချင်းဟာတိတ်ပြီးတော့မတွေ့ဘူးအဲ့ဒါဒီတချင်းလေးရဲ့ကြောက်ကိုလည်းအရန်ကြိုက်တယ်ပေါ့နော်အရန်ကြိုက်တော့အညလုတ်ကြည့်လိုက်လို့ရှိရင်ဘယ်လိုလေးဖြစ်မလဲပေါ့နော် new version အနေနဲ့ပြန်ပြီးလုတ်ကြည့်ချင်တယ်ဆိုပြီးအညတော့တိုင်ပြီးတော့လုတ်ကြည့်တော့တာပါဟုတ်ဒီမှာချင်းလေးဆိုလို့ရှိရင်လည်းတော့ဟိုမှာဒီလိုကနံပါတ်လေးနေရာတော့ໃຊ່ແຄ່ຫັ້ນຄະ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 အဲ့တော့ဒါရောင်းလာကြတာမဟုတ်ဘူးလားလူချင်းသားတော့ဒီလိုစိတ်ဝင်စားတဲ့အားပေးကြတယ်ဒါပထမတော့ကလည်းဒီတင်ပြီးတော့2ရက်3ရက်အတွင်းကိုပဲဒီ 1.2 မီလီယံရအောင်တော့ဟောကအရင်လည်းအံ့ဩသွားတယ်ပြီးတော့စိတ်ဝင်စားလဲအလိုမျိုးရှိပြကြတယ်ပြီးတော့အရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီ rap ညီမကတော့ဒီ rap နေရာပဲပေါ့နော်အကျောင်းတော့ဒါသူ rap ဆိုတာသူအရင်ကောင်းတယ်အဲ့ဒီချိန်ထဲမှာတော့အဲ့နောက်တစ်ချိန်တော့သူ rap နေရာ featuring ဆိုလို့ဆိုတိုင်းမလို့အဲ့လိုပြောလို့ပြောနေရတချို့ကတော့သူကတော့ဒါကငငယ်ရောနဲ့နားရီဝါခဲ့တာပါတယ်ပေါ့နော်ဒီတချင်းမျိုးကိုလည်းအရင်ကြိုက်တဲ့တချင်းလေးဆိုတော့မန်ယူစနာဆိုထားတာရောအင်ကလာဆိုထားတာရောနောက်ထပ်ဆိုထားတာရောအရင်နားရီဝါခဲ့တဲ့တချင်းဆိုတော့ကိုအရင်ရော့ဟိုစာသားတွေပါတယ်ကအစားအရင်ကြက်ဆရာမလိုခဲ့လိုက်ပေါ့နော်အစစ်တပြေလေးနဲ့တော့ပို့ပြီးသွားပါတယ်ညီမတို့ guide vocal guide ဆရာမလေးပြချာလေးတင်ပြပြီးတော့လေမြင်မသိနဲ့ခေပြေပေးခဲ့ငါကခဏလေးဆိုလဲငါတို့စုံတွဲသူတို့ကိုပုံဆွဲယုံမဲ့ molecule လက်အဲ့တော့မရှိပါဘူးကိုတော့တချင်းချင်းဆိုငငယ်ရဆိုတော့နိဗ္ဗာန်စီရှောက်စားရဲကြီးလာတော့ဒီဒီမြေပညာလောကတွေဝင်လာတဲ့ခါကျတော့လဲပွဲတွေဆိုဆိုနေရတာဆိုတော့လေအဲပြမနာနေချင်းစုတွေပါဆိုမိုးလင်းပေါက်တွေပါဆိုတော့ဆိုတော့အဲ့ဒါလည်းမစဉ်းစားနိုင်တော့အဲ့လိုတော်တော်လေးတော့အားဖြစ်တယ်ညီမဆိုတချင်းဒုတိယအခွေထွက်ပြီးတော့ပေါ့နော်ဒီကောင်ကွေထွက်ပြီးတော့ဆက်ပြီးတော့မလုပ်ဖြစ်တာတော်တော်လေးကိုကြာသွားပြီမလုပ်ဖြစ်တော့ဘူးရန်လဲစိတ်တက်ကြသွားပြီမလုပ်တော့ဘူးဆိုတော့ကျွန်တော်တို့ဒီမှာတောင်းလို့တော့မယ်ပြီးစဉ်းစားပြီးတော့ပေါ့နော်အဲ့ပြီးတော့မှတော့မပြန်မစဉ်းစားစဉ်းစားစဉ်းစားနဲ့တကယ်ကိုဒီတချင်းဒီလောက်ရတာကိုအရန်ပျော်တယ်ပေါ့နော်ဒါအလုပ်တွေလုပ်ကြည့်ရင်မပျော်ဘူးစိတ်ကညှင့်နေအဲ့လေအော်ငါပျော်တဲ့ညဒါပဲဆိုပြီးတော့နောက်ဆုံးမှတော့ကောကိုပြန်လဲတွေ့ရှိပါတော့เนาะတွေ့ရှိပြီးဘာဖြစ်ဖြစ်လုံမယ်ချမယ်ကွာဆိုပြီးအဲ့နယုံကလည်းပေးနိုင်အားပေးပါတယ်သူကလည်းမူတီရမ်းပေးလို့ကြမယ်ယုံဒီတိုင်းပြုံးမဒီတိုင်းမနေနဲ့လို့ကြမယ်ဆိုတော့အဲ့နတင်လို့ဖြစ်သွားတယ်ညီမလည်းတချင်နေနောက်ထပ်လို့ထပ်ပြီးတော့လုပ်ဖို့လည်းအားရှိပါတယ်ဟုတ်ကဲ့တော့ဒီမိုဘိုင်းခွင့်ကင်ထားတဲ့သူစမဝယ်ခဲ့တာပေါ့เนาะဒီတချင်ကိုငါတို့နှစ်ယောက်ပြန်လုပ်မယ်ဆိုပြီးတော့ဆက်လုပ်စားနေတယ်ပေါ့เนาะအဲ့လိုမျိုးဝယ်ခဲ့တာဟာဝယ်ခဲ့ပြီးတော့တချင်လေးဒီလိုလူလေးရောရှိရပေါ့เนาะလုပ်လို့ပြီးရဲဆိုပြီးတော့ဒီလိုလုပ်မယ်ပေါ့เนาะအဲ့လိုပြောပြီးတော့ညီမလည်းဖြစ်သွားတာပါဟုတ်ဒါနှစ်ယောက်ပေါ့နော်တွဲထွက်တာတချင်ပေါ့ပြီးလို့ရှိရင်တော့ solo တွေပေါ့ solo တွေပဲဆက်ပြီးတော့ထွက်တော့အောင်ရွန်းဆိုလဲဒီဒီရှိရတပုတ်ပေါ့နော်ချင်းနေလို့ဆိုပြီးတပုတ်ထွက်ခဲ့သေးတယ်တပုတ်ပြီးလို့ရှိရင်ပြုံးနေပင်ကျန်တာတို့ကလည်းဒါ solo တွေပဲဆက်ပြီးထွက်မှာပေါ့အခွင့်တက်လို့ရှိရင်တော့ဒါထပ်ပြီးတော့ဟုတ်နှစ်ယောက်တွဲပြီးတော့လုပ်ဖြစ်မယ်ထင်ပါတယ်ဟုတ်ညီမတို့ဒီမကောင်းဖြစ်နေတဲ့နေရာဆိုနေနေဒီမကောင်းဖြစ်နေပါဦးဒီမကောင်းဖြစ်နေတာဒါပေမဲ့အဲ့ဒါလည်းပုံပြီးကောင်းသွားပါတယ်ဟုတ်တယ်ကာလာလေးကနေနေပုံမိုက်သွားပါပေါ့ဟုတ်ညီမတို့ကောင်းနေဒါပေမဲ့ rap နေရာလေးပဲနှစ်ခေါက်လောက်ပြန်သွင်းလိုက်ရကိုက rap ကိုလုံးဝမကျွမ်းဘူးဆိုတော့အဲ့လိုလေးရချစ်လာပါတယ်ဟုတ်
ဟုတ်အဲဒီချင်းပြီးွားလို့ရှိရင်ယောကကြတော့ဒီချင်းနေလို့ရဲ့အဆက်ပေါ့နော်ဟာအဲ့ဆက်ချင်းလေးထွက်ဖို့ရှိပါတယ်အဲ့ဒါတော့ဖက်အမသွားပြီးတော့ပေါ့နော်အကုန်မြင်သိခန့်နဲ့ထပ်ပြီးရောရိုက်မှာပေါ့နော်အဲ့ဟာလေးထွက်လာလို့ရှိရင်လည်းစောင့်ကြည့်ပြပအောင်လို့ပြောချင်ပါတယ်ဟုတ်ပြီးတော့ဒီဒီဇင်းညလေးစညပေါ့နော်တချင်းလေးကိုလည်း new version ပြောင်းလိုက်ဟာလေးကိုလည်းနားမထောင်ရသေးဘူးဆိုလို့ရှိရင်လည်းနားထောင်ပြီးတော့အာဒီသတင်းကျွတ်မှာပေါ့နော်ဒီတချင်းလေးနဲ့ have fun ပေါ့နော်ဟုတ်ဖြစ်ဖို့ပြောလင်းပါတယ်ရှင်ဟုတ်အာညီမလည်းဒီ normal ပါမှာပေါ့နော်ချင်းနောက်ထပ်တစ်ခုထပ်ပြီးရောဆိုလို့နေနဲ့ထပ်ပြီးရောထွက်ဖို့အာလုပ်နေပါတယ်ရှိတယ်အဲ့တချင်းလေးကတော့အရင်ပြည်သက်တွေတိုက်မယ်လို့တော့ပြောနေထားတယ်လို့ဆိုတော့အခု kit trend လေးနဲ့လည်းညီအောင်ပေါ့နော်အဲ့လိုမျိုးလေးလုပ်ထားတယ်။အဲ့တချင်းလေးဖန်လာအပြေးပါအောင်လို့ပြောချင်ပါတယ်။ဟုတ်ကဲ့ဒီတချင်းချင်းမှလည်းအားလုံးပြောရှင်းတဲ့ပုံစံလေးဖြစ်ပါစေလို့ဆုတောင်းပါတယ်။ဟုတ်ကဲ့ဖြစ်ပါစေပါ။